အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ24ရက်တလ2022ကနေလာမယ့်တနင်္ဂနွေနေ့30ရက်တလ2022ထိခုနှစ်သားသမီးအားလုံးတပတ်တာတွေ့ကြုံရမယ့်ကံညမကိုဟောကြားပေးမှာဖြစ်ပါတယ်အခုပထမဦးဆုံးအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံညမကိုဟောကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကတဖူးလို့ခေါ်တဲ့အာယုံနမိတ်ကပြားကြီးစိုးနေပါတယ်။တဖူးလို့ခေါ်တဲ့အာယုံနမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာမိမိအနေနဲ့စိတ်လေနေတာတွေစိတ်ထွေပြားနေတာတွေအဓိကများနေတတ်တယ်။ဘာကိုလုတ်ကန်ခြင်းလို့လုတ်ကန်ခြင်းမှမသိပဲနဲ့စိတ်ကဥတ္တရာမဲ့နေတတ်တယ်။ကိုယ့်ရဲ့ရင်ထဲမှာဟာလာဟင်းလင်းနဲ့နေရတာထိုင်ရတာနေမထိထိုင်မသာတွေဖြစ်နေတတ်တယ်။အဲ့တော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာဘာသာရေးလုပ်ပြီးပြီးတော့စိတ်အာယုံတစ်ခုခုကိုစူးစိုက်စေမဲ့အရာဝတ္ထုတစ်ခုခုကိုလုပ်ပြီးဥပမာပရိစိတ်တာဖြစ်စေပရိစိတ်တာတွေပါဝါသနာမပေါဘူးငငယ်ရွယ်ပဲရှိသေးတယ်ဆိုရင် TV တွေပါရကိုစိတ်ဝင်စားတဲ့ဇာတ်ကားကိုပဲစူးစိုက်ပြီးကြည့်နေတာပဲဖြစ်စေအလုပ်လုပ်နေတဲ့သူတွေဆိုရင်လည်းကိုလုံမြဲအလုပ်ဆဲအလုပ်ကိုပဲအာယုံစူးစိုက်ပြီးစိတ်နစ်ထားပြီးလုပ်တာမျိုးပဲဖြစ်စေစိတ်ကလေနေလိမ့်မယ်လုံနေရင်တည်းကိုတခြားကိုစိတ်ရောက်နေတတ်တယ်ဒါကတနင်္ဂနွေသားသမီးတွေဒီတစ်ပတ်တာကာလတိုင်းမှာမဖြစ်မနေကြုံတွေ့ရမယ့်ကိစ္စအဲ့တော့အတတ်နိုင်ဆုံးမိမိရဲ့စိတ်ကိုတည်တည်ငြိမ်ငြိမ်နဲ့ဖြတ်တန်းဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်ပြီးတော့ဝန်ထမ်းတွေအခြေခံလူထမ်းသားတွေလက်လွတ်လပ်စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတိုင်းမှာအလုတ်ကနေထွက်ချင်တဲ့စိတ်တွေအများကြီးကြီးစိုးနေတတ်တယ်တချို့တွေဆိုရင်အလုတ်ကနေကိုလုံးဝထွက်သွားတဲ့အဆင့်ထိကိုဖြစ်သွားတတ်ပါတယ်အထူးပြောပြချင်တာကရှေ့မှာပြောသလိုပဲကိုဖြစ်နေတဲ့စိတ်အခြေအနေတွေကိုအတတ်နိုင်ဆုံးသိခံပြီးတော့ကြော်ဖြတ်ပေးပါဒီတစ်ပတ်တာကာလပြီးသွားရင်ကောင်းမွန်တဲ့ကိစ္စမျိုးတွေကိုယ့်စီကိုရောက်လာဖို့ရှိပါတယ်ပြီးတော့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအကျံစီအစ်စ်တွေကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုအစ်စ်တွေကိုလုံမှထက်ဆိုင်မိမိရဲ့လက်ရှိအလုပ်လေးကိုပဲတည်တည်ချာချာအာယုံစူးစိုက်ထားပြီးလုပ်စီခြင်းပါတယ်အကျံစီအစ်စ်တွေရှင်နေမြောင်ရမှုအစ်စ်တွေလုံးဝမလုပ်တင်သေးတဲ့ကာလဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့ခြေတော်တွေညောင်းညကြိုက်ခန်းနေလိမ့်မယ်ပြီးတော့အကြောအားနေတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ငယ်ရွယ်သူတနင်္လာသားငယ်ရွယ်သူတနင်္လာသားမိတဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအခြေရေးခီးလန့်မှာရှုပ်ထွေးနေတတ်တယ်။ပြဿနာတွေနဲ့အရန်ကိုဖြေရှင်းနေရတတ်တယ်။ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့ကြားမှာဘာအကြောင်းရာဆိုပြီးတော့တိတိကျကျဆိုတာထက်အဓိကတဝင်တိုခြင်းကိုအကြောင်းပြုတဲ့ပြဿနာတွေကိုအခြေခံပြီးတော့တယောက်နဲ့တယောက်ကြားမှာဗျာများနေတတ်တယ်ဆိုရင်တော့ကရည်နဲ့တယောက်နဲ့တယောက်ပြဿနာတွေပြိပခါရည်နဲ့ပဲအဓိကဖြတ်တန်းနေရမယ့်ကာလဖြစ်ပါတယ်။အိမ်တော်တဲ့တနင်္ဂနွေသားမိတဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်တော်ရေးမှာမထင်မှတ်ထားပဲနဲ့အရှုပ်ထွေးပြဿနာလေးတွေပေါ်ပေါက်တတ်ပါတယ်။အဲ့တော့ရှုပ်ထွေးစေမယ့်ကိစ္စတွေဆိုရင်လုံးဝရှောင်ကျဉ်တည်ထားဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားမိတဲ့အနေနဲ့ငါးနဲ့၃ညကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတူဦးကိုယောက်ျားဖြစ်စေမိန်းမဖြစ်စေအသက်အရွယ်ကြီးတဲ့သူတူဦးကိုအုံးစီလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုခေါ်ကြပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက temperate လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်တမ်ပရလို့ခေါ်တဲ့နမိတ်ကပ်တာကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ changes လုံးဝကိုကြီးမားတဲ့အပြောင်းအလဲတွေဖြစ်ဖို့ရှိပါတယ်အဲ့ဒီပြောင်းလဲခြင်းတွေကကိုယ့်ဘဝအတွက်ကောင်းမွန်တဲ့ကိစ္စတွေဖြစ်ဖို့ရှိတယ်ပြီးတော့တဲ့အခါကျတော့ဒီမှာတဲတော့ကနေအဓိကညွှန်ကြားထားတဲ့ကိစ္စကကိုယ်လုပ်ချင်တဲ့အရာတွေကိုယ့်စိတ်ထဲမှာဖြစ်နေတဲ့အရာတွေအားလုံးကိုတည်တည်ချာချာဆုံးဖြတ်ချက်ခိုင်ခိုင်မာမာနဲ့လုပ်ကြင်ပါတဲ့အဲ့လိုမျိုးဆိုရင်အောင်မြင်မှုရရှိနိုင်မယ်လို့ပြောထားပါတယ်။ခြေုံချတုံဖြစ်တာမျိုးတော့လုံးဝမရပါဘူးတဲ့။ဒီတစ်ပတ်ကကာလာထဲမှာတနင်္လာသားသမီးတွေအနေနဲ့အပြောင်းလဲကြီးကြီးမားမားတွေပေါ်ဝှက်ရှိတယ်။အဲ့ဒီအပြောင်းလဲတွေကိုမိမိအနေနဲ့လုံတင်လာတယ်မလုံတင်လာတယ်ဒီအောင်ငါလုပ်ကြင်လိုက်အဆင်ပြေပါမလားတဲ့။အဲ့လိုမျိုးတွေဇဝေဇဝါတွေနဲ့ဗျာများမနေတင်ပါဘူးတဲ့။ဆုံးဖြတ်ချက်ကြီးကြီးမားမားကိုနဲ့တည်တည်ချာချာတန်းတန်းချပြီးတော့ခိုင်ခိုင်မာမာနဲ့ဖြတ်တန်းဖို့ရည်ကြီးတဲ့ကာလာဖြစ်ပါတယ်တဲ့။
ီးတော့တနင်္လာသားမီဝန်ထမ်းတွေအခြေခံဝန်ထမ်းတွေလက်လုံလက်စားသမားတွေအနေနဲ့ဒီတစ်ပတ်သာကာလထဲမှာလုပ်ငန်းခွင်အပြောင်းအလဲကိစ္စတွေပေါ်ပေါက်တတ်တယ်တခုရှိတာကသူ့လိုလိုပေါ်ပေါက်လာတဲ့ကိစ္စမျိုးဆိုရင်တော့မိမိအနေနဲ့အလိုက်တင်လေးစီမျောပြီးတော့လိုက်ပါပြောင်းလဲပေးပါအဲ့လိုမဟုတ်ဘဲနဲ့မိမိကလည်းအရန်ကိုအားထုတ်ကြိုးစားပြီးပြောင်းလဲမှာမျိုးဆိုရင်တော့ပြန်ပြီးတော့တကြောပြန်ပြီးစဉ်းစားစီချင်ပါတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့လုပ်ငန်းအစ်စ်နယ်ပယ်အစ်စ်ကကိုယ့်အတွက်ခက်ခဲမှုတွေဖြစ်သွားတတ်လို့ပါပဲပြီးတော့တနင်္လာသားမီးရင်းနှီးမြှုပ်နှံခြင်းနဲ့တူတယ်အကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တနင်္လာသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရာဂိုင်နှုန်း80လောက်အထိကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်20ရာဂိုင်နှုန်းကိုတော့ကိုယ်အနေနဲ့တက္ကသိုလ်အနေနဲ့ခြံထားပေးဖို့လိုပါတယ်လုံးဝကြီး100ရာဂိုင်နှုန်းပုံအောင်လိုက်တာမျိုးတော့လုံးဝမလုပ်တင်ပါဘူး80ရာဂိုင်နှုန်းအထိလောက်ဆောင်တင်ပါတယ်ပြီးတော့ကျမရဲ့အနေနဲ့ကတော့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာတိတ်ပြီးတော့အေးအေးမခံဖို့အရေးကြီးပါတယ်နော်အေးမိတာမျိုးတွေနှာစီးတာမျိုးတွေဖြာနာတာမျိုးတွေဖြစ်ပေါ်တတ်လို့ပါပဲငရွယ်သူတနင်္လာသားသမီးတွေအနေနဲ့အခြေရေးခီးလန့်မှာရုပ်တရက်မထင်မှတ်ထားတဲ့အခြေအနေတွေကိုဖြစ်ပေါ်တော့တတ်တယ်ပြောင်းလဲမှုကြီးကြီးမားမားတွေပေါ်ပေါက်လာတတ်တယ်အဲ့တော့ကိုယ့်ရဲ့အခြေရေးခီးလန့်မှာကောင်းခြင်းဆိုခြင်းဘလို့ပြောင်းလဲမှုမျိုးတွေဆိုရင်တော့မိမိဖန်တီးလိုက်တဲ့ကိစ္စပေါ်ပဲမှုတည်တယ်ဒီဘက်ကကာလာထဲမှာကိုယ်ကြုံတွေ့ရမဲ့အရာတွေကကောင်းတာလားဆိုးတာလားဆိုပြီးတော့တဲတော့ကနေပြီးတော့မပြောပြထားဘူးကောင်းခြင်းဖြစ်ပေါ်စေတာဆိုခြင်းဖြစ်ပေါ်စေတာအဲ့ဒီအရာတွေအားလုံးကမိမိရဲ့လှုပ်ဆောင်မှုနဲ့ပဲအဓိကသက်ဆိုင်ပါတယ်တဲ့တဲတော့ကပြောပြထားတဲ့အရာကတော့ကိုယ့်ရဲ့အခြေရေးခီးလန့်မှာကောင်းခြင်းရောဆိုခြင်းရောပြောင်းလဲမှုကြီးကြီးမားမားပေါ်မယ်လို့ပဲပြောတာအဲ့ဒီကြီးကြီးမားမားပေါ်မယ်ပြောင်းလဲမှုကအကောင်းဖြစ်မလားအဆိုးဖြစ်မလားကမိမိရဲ့စိတ်ပိုင်းဆိုင်ရာတွေးတော်မှုတွေဉာဏ်ပညာတွေနဲ့အဓိကသက်ဆိုင်နေပါတယ်ပြီးတော့အိမ်အောင်တဲ့တနင်္လာသားသမီးရဲ့အနေနဲ့ကတော့အိမ်အောင်ရေးမှာမထင်မှတ်ထားပဲနဲ့အိမ်အောင်ရေးပြိုကွဲတာမျိုးတွေဖြစ်ပေါ်တတ်ပါတယ်အဲ့တော့တယောက်နဲ့တယောက်ကြာမှာအိမ်အောင်ဘက်နဲ့ကိုယ်နဲ့ကြာမှာစီစီလုံးလုံးနဲ့ဖြတ်တန်းဖို့အရေးကြီးပါတယ်။ထီထိုးမယ်ဆိုရင်တော့ငားနဲ့လေးကိုပအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့မနဲ့စောစော6နာရီမထိုးခင်မှာကိုယ့်ရဲ့အိမ်ဖေးကမှာအာယုံဥဆွန်းအာယုံဆွန်းကတ်လို့ပေးပါ။ဘာနဲ့ပဲဖြစ်ဖြစ်ကတ်လို့လို့ရတယ်။အဓိကအာယုံဆွန်းဖြစ်ဖို့အရေးကြီးတယ်။6နာရီကြော်ပြီးမှတော့မကတ်ပါနဲ့6နာရီမတိုင်ခင်မှာကတ်ပေးပါ။နော်အဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာမိမိစီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကမဂျီရှန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်မဂျီရှန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဘာကိုပဲလှုပ်လို့အဖို့လိုတယ်လို့ပြောကြတယ်အဓိကကိုလုတ်ကြိုင်မဲ့အရာတွေဆုံးဖြတ်မဲ့အရာတွေအဲ့ဒီအရာတွေအားလုံးကတူတဲ့တယောက်တည်းသဘောတစ်ခုတည်းနဲ့ဖြတ်တန်းလို့မရဘူးလို့ပြောချင်တာအဲ့တော့ဒီတစ်ပတ်ကာလမှာတဲတော့ကအဓိကပြောပြထားတဲ့ဟာကအင်္ဂါသားသမီးတွေအနေနဲ့ကိုလုတ်ကြိုင်ခြင်းတဲ့အရာစီးပွားရေးလုပ်မယ်ဆိုတော့တယောက်တည်းမဆုံးဖြတ်နဲ့အဖို့လို့တယ်တယောက်ယောက်နဲ့တိုင်ပင်ပြီးတော့မှတေးချာဆွေးနွေးပြီးတော့မှလုတ်ငွေကြေးအတွက်ရင်းနှီးမြှုပ်နှံမယ်ဒါမှမဟုတ်ချီးငှားမယ်တယောက်ယောက်စီကအဲ့လိုမျိုးတွေဘလို့အကြောင်းအရာတွေပဲဖြစ်ဖြစ်တယောက်တည်းမဆုံးဖြတ်နဲ့တယောက်တည်းမစင်းစားနဲ့အဖို့လို့တယ်တယောက်ယောက်နဲ့တိုင်ပင်ဆွေးနွေးညှိနှိုင်းပြီးတော့မှကိုလှုပ်ချင်တဲ့အရာကိုလှုပ်ကင်ပေးဖို့လိုပါတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူရန်သားတွေလက်လွတ်လက်စားသမားတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာမိတ်ဆွေအစ်စ်တွေတငယ်ချင်းအစ်စ်တွေရတတ်တယ်ဌာနတွင်းမှာကိုလှုပ်နေတာပဲအဲ့ဒီလူနဲ့ကိုနဲ့အရင်ကညမန်းတော့တမ်းမိတယ်မခင်ဘူးဒီတစ်ပတ်တာကာလထဲမှာခင်မင်သွားလိမ့်မယ်ခင်မင်ခြင်းနဲ့အတူအင်္ဂါသားမီးရေနေနဲ့အနာဂတ်အတွက်အခွင့်အလမ်းကောင်းနေအဲ့ဒီလူစီကနေရတတ်တယ်အခွင့်အလမ်းကောင်းဆိုတဲ့ဟာထဲမှာရုပ်ဝိထုဆိုင်ရာအခွင့်အလမ်းကောစိတ်ပိုင်းဆိုင်ရာဉာဏ်ပညာတွေအတွေးခေါ်တွေကိုကိုထောက်ပံ့ပေးနိုင်တဲ့အကြောင်းအရာတွေအားတွေပါရတတ်တယ်အဲ့တော့အင်္ဂါသားသမီးတွေနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုရမဲ့အရာတွေကမိတ်ဆွေအစ်စ်နေပယ်အစ်စ်လုပ်ငန်းအစ်စ်ပြီးတော့အဖော်ကောင်းအဲ့ဒါတွေအဓိကရရှိမှာဖြစ်ပါတယ်ပြီးတော့ရင်းနှီးမြှုပ်နှံခြင်းနဲ့အင်္ဂါသားသမီးတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့အင်္ဂါသားသမီးတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာလုံးဝကိုဖော်ဆောင်ခြင်းနဲ့အရာတွေရင်းနှီးမြှုပ်နှံခြင်းနဲ့အရာတွေကိုအမြန်ဆုံးလုပ်ကင်တင်ပါတယ်တခုပဲရှေ့ပိုင်းမှာပြောထားသလိုတယောက်တည်းမဆုံးဖြတ်ပါနဲ့အဖို့လိုပါတယ်တယောက်ယောက်နဲ့ညှိနှိုင်းတိုင်ပင်ပြီးတော့မှဆွေးနွေးပြီးတော့မှလုပ်ကင်ပါအဓိကတော့လုပ်ကင်တင်တယ်လို့တော့တိုက်တွန်းထားပါတယ်ကျမရဲ့အနေနဲ့ကတော့တွေးကြတာမျိုးတွေးလေမမှန်တာမျိုးတွေဖြစ်တတ်တယ်ဒါကအင်္ဂါသားသမီးတွေနဲ့ကြီးမားတဲ့ဝေဒနာမျိုးတော့မဟုတ်ပါဘူးပြီးတော့အင်္ဂါသားသမီးငယ်ရွယ်သူတွေအတွက်အခြေရေးခီးလန့်မှာဒီတစ်ပတ်တာကာလဟာ
အခြေရင်းမှာလုံးဝကိုဇင်းလုံးချောနှီးပါရာခိုင်နှုန်း80 90လောက်ထိကိုအခြေရင်းနဲ့ပတ်သက်ရင်စိတ်ချမ်းသာနေရမယ့်ကာလတစ်ခုရှိတာကကိုယ်အနေနဲ့အဲ့စိတ်ချမ်းသာမှုတွေပျော်မှုတွေကအပျော်လွန်သွားတာကြောင့်အပြက်လေးတွေကအနေငယ်ပေါ်ပေါက်တက်တယ်ဒါပေမဲ့ကြီးမားတဲ့အပြက်မျိုးကြီးမားတဲ့ပရိခပခမျိုးတော့မဟုတ်ဘူးအနေငယ်စကားကတော့ကစားဖြစ်တာမျိုးတွေတော့ပေါ်တက်ပါတယ်ဒါလေးကိုအနေငယ်လေးခရီးဆက်ရမယ်ဆိုရင်ရာခိုင်နှုန်း100လောက်ထိကိုဇင်းလုံးချောဖြစ်သွားဖို့ရှိပါတယ်ပြီးတော့အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့အိမ်အောင်ရေးမှာနေတွေရက်ဝဲမြေချားတွေအဲ့ဒီလိုခီးမျိုးတွေတွားတက်တယ်ပြီးတော့တယောက်နဲ့တယောက်ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ကိုယ်နဲ့ချာမှာဆက်သွယ်မှုတွေနည်းနည်းလေးဝေးကွာနေတတ်တယ်ဆက်သွယ်မှုဝေးကွာတာတယောက်နဲ့တယောက်စကားများပြီးဆက်သွယ်မှုဝေးကွာတာမျိုးမဟုတ်ဘူး။ तू ကတနေရာကိုထွက်သွားတာမျိုးထွက်သွားရဲဆိုတာအလုပ်ကိစ္စနဲ့ထွက်သွားတာမျိုးကိုကတနေရာမှာကြံခဲ့တာအဲ့တော့တယောက်နဲ့တယောက်နည်းနည်းလေးလှမ်းနေတယ်ဖုန်းလိုင်းတွေမမီးတဲ့ဒေယာဒေသတွေဖြစ်နေတာမျိုးအဲ့ဒီကကြောင့်ဆက်သွယ်မှုတွေနည်းနည်းလေးဝေးကွာသွားတာမျိုးပြတ်တောက်သွားတာမျိုးဒါမျိုးတော့ဖြစ်တတ်ပါလေ။ကြီးမားမားကြံတဲ့ပြဿနာမျိုးတွေတော့မရှိပါဘူး။ထိထိုးကျင်တဲ့ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့တနဲ့တုံညကိုပေါအောင်ထိုးပေးပါ။ရေဒီယာအနေနဲ့ကတော့အတက်ရွယ်ကြီးတဲ့သူတူဦးကိုဒန်ဂျီစေလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်။အခုထပ်မံပြီးဟောကြားပေးချင်တာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်။ဘုရူသားမိရေအနေနဲ့ဒီတစ်ပတ်ကကာလာထဲမှာကြီးစွနေတဲ့အာယုံနမိတ်ကပြာတဖူးလို့ခေါ်တဲ့နမိတ်ကပြာကြီးစွနေပါတယ်။ရှေ့ဘက်မှာလည်းတဖူးဆိုတဲ့နမိတ်ကပြာနေနံတစ်ခုကျထားတယ်။ဒါပေမဲ့နေနံရဲ့ကြီးစွပုံတွေကတော့အရင်လိုက်ပြောပြတဲ့လိုတစ်ခုနဲ့တစ်ခုတော့မတူပါဘူး။အခုဘုရူသားမိရေအနေနဲ့ဒီတဖူးဆိုတဲ့အာယုံနမိတ်ကပြာကြီးစွနေတာဖြစ်တဲ့အတွက်မိမိအနေနဲ့စိတ်ကလှုပ်ချင်တာတခြားလုံးမိတာတခြားမျိုးတွေဖြစ်တတ်တာ။ဟိုရှေ့ဘက်ကကျတော့စိတ်ထွေတာစိတ်လွေတာတစ်ခုနဲ့တစ်ခုတော့မတူဘူး။အခုဘုရူသားမိရေနဲ့ဒီတစ်ပတ်ကကာလာထဲမှာကိုအာယုံရောက်နေတာကတခုတကယ်လုံးမိလိုက်တာကတခုအဲ့တကယ်လုံးမိလိုက်တဲ့အရာကလည်းမိမိအနေနဲ့မလွန်ဆန်နိုင်မဲနဲ့လောက်ကင်မိတာမျိုးမိမိရဲ့စိတ်ကနေပြီးတော့လှုပ်ချင်လို့လိုက်လှုပ်လိုက်တာမျိုးထက်ဆိုင်တယောက်ယောက်ရဲ့ပေယောဂါကြောင့်လိုက်လှုပ်လိုက်တာမျိုးဥမာမလွန်ဆန်နိုင်မဲနဲ့ဒီအလုပ်ကိုကိုလုပ်ဖို့ကိစ္စရှိတယ်ဒါပေမဲ့မလွန်ဆန်နိုင်လို့တခြားလူရဲ့အကူအညီတောင်းမှုပဲဖြစ်စေကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းရဲ့အကူအညီတောင်းမှုပဲဖြစ်စေတခြားတခုကိုလှုပ်လိုက်ရတာမျိုးအဲ့ဒီလိုမျိုးတွေကိုလှုပ်ချင်တာတခုလုံးမိလိုက်တာတခုဒါမျိုးတွေဖြစ်ပေါ်တတ်တာအဲ့တော့ဘုရူသားမိတွေနေနဲ့ဒီတပတ်တာကာလာထဲမှာမိမိနေနဲ့ဒီတပတ်တာကာလာမှာအများအကျိုးဆောင်ပြီးတော့အချိန်ကုန်နေရတတ်တဲ့ကာလာဖြစ်ပါတယ်။ဝန်ထမ်းတွေအခြေခံကြမ်းသားတွေလက်လုပ်တဲ့စားဘုရူသားမိတွေအနေနဲ့ဒီတပတ်တာကာလာထဲမှာတာဝန်တွေဖိအားတွေအများကြီးများနေတတ်တယ်။ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာဆိုတဲ့ကိုယ်လုံနိုင်စွမ်းရှိတဲ့အရာတစ်ပုံမှုပြီးလုပ်ကင်နေရတတ်တယ်။မိမိကစိတ်အရင်ပင်ပန်းနေပါတယ်ဆိုနေတဲ့အချိန်မှာတော့မှနောက်ထပ်ဖိအားတွေကိုယ့်စီကိုရောက်လာတတ်တယ်။ဒါကဘုရူသားမိတွေအနေနဲ့ဝန်ထမ်းတွေအခြေခံလက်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 စားသမားတွေအတွက်ဖိအားတန်ကိုအဓိကခံရမယ်လုပ်ငန်းဝင်နေပဲတဲ့မှာဖိအားတန်ခံရမယ်ကာလဖြစ်ပါတယ်တခုရှိတာကငွေကန်တော့ကောင်းနေတတ်တဲ့ကာလဘုရူသားမိတွေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်အလွန်ကောင်းနေတတ်တဲ့ကာလဖြစ်ပါတယ်ငွေဝင်ကောင်းနေမယ်ကာလပါရှင်နည်းမြွမ်းနိုင်ခြင်းတဲ့သူတွေအကျံစီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့ဘုရူသားမိတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအကျံစီအစ်စ်ကရဝေးနဲ့ဆိုင်တဲ့အရာတွေပြီးတော့ကိုယ်စိတ်ထဲမှာဖက်ခနဲပေါ်တာမျိုးဖက်ခနဲပေါ်တာနဲ့ဆက်ခနဲလောက်တာအဲ့ဒီလိုကိစ္စမျိုးဆိုရင်တော့ရင်းနှီးမြှုပ်နှံမှုအစ်စ်ကိုအမြန်ဆုံးလှုပ်ဆောင်တင်ပါတယ်အကြံစီအစ်စ်ကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်အဲ့ဒီလိုမဟုတ်ဘဲနဲ့ကာလာရှည်ကြစွာပလန်ရေးဆွဲပြီးတော့မှလုပ်မဲ့အလုပ်မျိုးဆိုရင်တော့ဒီတစ်ပတ်ကာလာထဲမှာမလုပ်တင်သေးပါဘူးကျမရဲ့အနေနဲ့ကတော့ဘုရူသားသမီးရဲ့အနေနဲ့ညာဘက်ပေါင်တို့ခြေတလုံးတို့နာကျင်တာမျိုးကြိုက်ခဲတာမျိုးအဲ့ဒီလိုဝေဒနာမျိုးတွေပဲခံစားရတပါတယ်ကြီးမားတဲ့ကြံတဲ့ကျမ်းမာရေးကိစ္စမျိုးတွေတော့မရှိပါဘူးဘုရူသားမိငရွယ်သူတွေအနေနဲ့ကတော့အခြေရေးခေးလန့်မှာမမျော်လင့်ထားပဲနဲ့ကိုယ့်ရဲ့အခြေရေးမှာနောက်ထပ်ချိန်တစ်ခုကိုပြောင်းလဲသွားတာမျိုးကိုယ်ရဲ့အနေနဲ့အခြေရေးအနာဂတ်အတွက်စီမံကိန်းအစ်စ်တွေကိုချမိတတ်တာမျိုးတွေဖြစ်ပေါ်တတ်ဖို့ရှိပါတယ်တယောက်နဲ့တယောက်ကြားမှာလည်းစကားအနှဲငယ်များတတ်ပါတယ်ဒါကဘုရူသားမိငရွယ်သူတွေရဲ့အခြေရေးခေးလန့်မှာကြုံရမယ့်ကိစ္စပါအိမ်အောင်တဲ့ဗုဒ္ဓဟူးသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့မိဘအကြီးအကဲရဲ့ကျန်းမာရေးပြဿနာကြောင့်အိမ်အောင်ရေးမှာပါလာရောက်ပြီးရက်ခတ်တာမျိုးတွေဖြစ်ပေါ်တတ်ပါတယ်ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဟူးသားသမီးရဲ့အနေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါရေဒီယာအနေနဲ့ကတော့ကိုအရင်ကကိုနဲ့တိကျန်ခါတဲ့ကာလတစ်ခုလောက်ဝေးကွာသွားတဲ့မိတ်ဆွေတွေအဲ့ဒီလိုမိတ်ဆွေမျိုးတွေကိုကိုအနေနဲ့ကိုကျွေးမွေးလှူဒန်းခြင်းနဲ့အရာတစ်ခုကိုလှူဒန်းတာမျိုးပြုလုပ်ပေးလို့ရပါတယ်
နောက်တစ်ခုအနေနဲ့ကတော့ခိုးစာကျွေးလို့ရပါတယ်အဲ့နှမျိုးတွေကမိမိအစဉ်ပြေရာကိုပြုလို့ပေးမယ်ဆိုရင်ဗုဒ္ဓဟူးသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကောင်းသောကံတရားတွေသာကိုယ့်စီကိုရောက်ရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကကြာသာဘေးသားသမီးတွေအတွက်ဖြစ်ပါတယ်ကြာသာဘေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကလာဘလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်လာဘလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာဘေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလဟာကိုယ့်ရဲ့ဆုံးဖြတ်ချက်တွေဆုံးဖြတ်တဲ့အတွေးခေါ်ရင်းနဲ့ပတ်သက်ရင်ဒွိဟဖြစ်နေတဲ့ကာလအဓိကကမပြတ်သားဘူးဘယ်ဘက်ကမှမဟုတ်ပဲနဲ့ကိုယ်အနေနဲ့ဆုံးဖြတ်မှုတွေတွေးခေါ်မှုတွေအားလုံးဟာမပြတ်မသားတွေဖြစ်နေတဲ့ကာလဖြစ်ပါတယ်တကူရှိတာကတွေးခေါ်တဲ့တွေးခေါ်မှုတိုင်းမှာနှလုံးသားရဲ့ sorry အုံနောက်ရဲ့နှလုံးသားရဲ့အဲ့ဒီနှစ်ခုမှာအဓိကကအုံနောက်ဘက်ကိုလွန်ကဲနေတာမျိုးတွေနှလုံးသားဘက်ကိုလွန်ကဲနေတာမျိုးတွေအဲ့ဒီလိုမျိုးတော့အဓိကဖြစ်နေတဲ့အဲ့ဒီမှာတစ်ဖက်ဘက်ကိုအဓိကကမိမိအနေနဲ့လုံးဝကိုခြေစုံပြစ်ဝင်ပြီးတော့စဉ်းစားတွေးခေါ်ဖို့လိုပါတယ်မဟုတ်ရင်အဲ့နှစ်ခုကြားထဲမှာအုံနောက်နဲ့နှလုံးသားနဲ့ကြားမှာဖြာများပြီးတော့တွေးဟဖြစ်နေတဲ့ဆုံးဖြတ်ချက်တွေဘာမှထွက်မလာဘဲနဲ့ဖြစ်နေတဲ့အဲ့တော့အုံနောက်ဘက်ကိုစဉ်းစားမယ်ဆိုလည်းလုံးဝအုံနောက်ဘက်ကိုအပြီးပြင်စဉ်းစားလိုက်နှလုံးသားဘက်ဆိုလည်းနှလုံးသားဘက်စဉ်းစားလိုက်အဲ့လိုမျိုးတစ်ခုခုဘက်ကိုလုံးဝခြေစုံပြစ်ဝင်ပြီးတော့စဉ်းစားမှသာမိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့စဉ်းစားတွေးခေါ်မှုတွေအားလုံးမှန်ကန်တဲ့ဆုံးဖြတ်ချက်တွေရမှာဖြစ်ပါတယ်ပြောကြသားပေးသားမိဝန်ထမ်းတွေအခြေခံလူမ်းသားတွေလက်လုပ်လက်စားတမားတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းခွင်ကိုယ်လုပ်ကင်ဆောင်ရွက်နေတဲ့အလုပ်ထဲမှာအဓိကကကိုယ်အနေနဲ့ကိုယ်လုပ်နေတဲ့ဒီအလုပ်မဟုတ်ဘဲနဲ့တခြားအလုပ်တစ်ခုကိုယ့်စီကိုရောက်လာတတ်တယ်။အဲ့ဒီတခြားအလုပ်ကိုလုပ်ရင်ကောင်းမလားလက်ရှိအလုပ်ကိုလည်းပြီးပြအောင်လုပ်ရင်ကောင်းမလားအဲ့နှစ်ခုကြားမှာရှေ့ပိုင်းမှာပြောသလိုပဲဖြာများပြီးတော့တွေးဟဖြစ်ပြီးဒါလည်းမပြီးဟိုလည်းမပြီးဖြစ်သွားတတ်တယ်။အဲ့တော့ဒီအလုပ်ကိုလုပ်မယ်ဆိုရင်လည်းလက်ရှိအလုပ်ကိုပဲတည်ရှာဆက်လုပ်နေနောက်လို့ဘလောက်ကြီးပဲတန်းစီနေပြီးစောင့်နေပါစေဒီလို့မပြီးသေးရနောက်လို့ကိုသွားပြီးမထီတွေ့ပါနဲ့အဲ့လိုမဟုတ်ဘဲနဲ့နောက်လို့ကိုအရင်ဦးသားပေးလုပ်မယ်ဆိုတဲ့ဒီလို့ကိုလှဲ့အောင်မကြည့်နဲ့တော့တခုခုဘက်ကိုလုံးဝကိုခြေစုံပြစ်လုံးဝကိုကတ်ပြီးတော့မှလုတ်ကင်ဖို့လိုပါတယ်အဲ့လိုမဟုတ်ဘဲနဲ့ဒီဟာလို့လို့ဟိုဟာလို့နဲ့ဆိုရင်လုပ်ငန်းခွင်ထဲမှာလည်းအထက်လူကြီးတွေရဖိအားပေးခြင်းတွေပြဿနာရှာခြင်းမျိုးတွေခံရတတ်တယ်ဘာကြောင့်လဲဆိုရင်ကိုယ်အနေနဲ့တခုမှမမပြီးပြတ်တာဟိုဟာလည်းလုတ်တယ်ဒီဟာလည်းလုတ်တယ်မိမိအနေနဲ့လည်းပင်ပန်းတယ်ဒါပေမဲ့အထက်ကခိုင်းထားတဲ့ဟာကလည်းတကွမှမပြီးပြတ်ဘူးအဲ့ဒီလိုမျိုးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်အဲ့တော့တစ်ဖက်ဖက်ကိုတေးချာချာလေးစုပ်ကိုင်ပြီးလုတ်ကိုင်ပေးပါပြီးတော့ဂျာတာဘေးသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့ဂျာတာဘေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအကြံစီအစ်စ်လုပ်ငန်းအစ်စ်ကိုအရင်အားထည့်ပြီးတော့လုတ်ကိုင်တာမျိုးထက်ဆိုင်တဝက်တဝက်လောက်စီပဲလုတ်ကင်ထားတင်ပါတယ်အစပြိုးတာမျိုးပဲလုတ်တင်သေးတဲ့ကာလဖြစ်ပါတယ်လုံးဝကြီးအားထည့်ပြီးလုတ်တာမျိုးတော့ရှောင်ကျင်တင်သေးတဲ့ကာလဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့ကြာသာဘေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားရတတ်ပါတယ်ငယ်ရွယ်သူကြာသာဘေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ်ရဲ့ချစ်သူနှစ်ဦးကြားမှာငွေကြေးနဲ့ပတ်သက်တဲ့ပြဿနာကြောင့်ချစ်ချေးခီးလမ်းမှာအညောက်အဆူတပွဲဖြစ်ပြီးတော့ပြပခါလေးတွေကြီးမားစွာပေါပေါက်လာတတ်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြုပြီးတော့အခြေရေးခီးလမ်းမှာပြဿနာတွေအဖို့ထစ်တွေပေါပေါက်ဖို့ရှိတဲ့ကာလဖြစ်ပါတယ်အိမ်အောင်တဲ့ကြာသာပရိသသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးချီးငှားတဲ့ဆိုင်တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့အိမ်အောင်ရေးမှာပြပခါကြီးမားမားပေါပေါက်ဖို့ရှိပါတယ်အိမ်အောင်ရေးကွဲကွာဖို့အတွက်စဉ်းစားထားတဲ့သူတွေလုံးဝကိုခီးအဲ့ဒီခီးလမ်းပေါ်မှာခြေတုံရက်ပြီးတော့ရောက်နေတဲ့ကြာသာပရိသသမီးအိမ်အောင်တဲ့တွေဆိုရင်တော့ပိုင်ဆိုင်မှုခွဲဝေရမယ့်ကိစ္စမျိုးတွေကိုလုံးဝကိုဆွေးနွေးဖြစ်မဲ့ကာလဖြစ်ပါတယ်ထီတော့မယ်ဆိုရင်တော့ကြာသာဘေးသားသမီးတွေအနေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါရေတရားအနေနဲ့ကတော့ကို့အိမ်အနီးအနားမှာရှိတဲ့ဘာသာရေးနဲ့ဆိုင်တဲ့ဖုံးရင်းကြောင်ဖြစ်စေတိလရှင်ကြောင်ဖြစ်စေအဝင်လမ်းမှာခြိုက်ခွက်လေးတွေရှိတဲ့ဆိုရင်ခြိုက်ခွက်သေးသေးလေးပဲဖြစ်ဖြစ်အဲ့ဒါလေးကိုတဲလေးလက်တဆုပ်လောက်ထည့်ပြီးတော့ကို့ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသာဘေးသားသမီးတွေအတွက်ဖြစ်ပါတယ်ဥထမံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကအမ်ပါရာလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေပါတယ်အမ်ပါရာလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲဟာလှုပ်ရှားနေတဲ့ကိစ္စတွေစိတ်အခြေအနေရုပ်အခြေအနေအရန်ကိုလှုပ်ရှားနေတာထက်ဆိုင်ရင်အထိုင်ကိစ္စမျိုးတွေကိုအဓိကဦးစားပေးပြီးတော့လောက်ကိုက်ဆောင်ရွက်ဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်စိတ်ဆိုရင်လည်းစိတ်ပိုင်းဆိုင်ရာမှာမိမိနေနဲ့ဟိုဟာလဲတွေးဒီဟာလဲတွေးအ
အဲ့လိုမျိုးတွေးတာမျိုးမဟုတ်ပါနဲ့တစုံတစ်ခုပေါ်မှာပဲတဲ့တဲ့မမှန်တွေနဲ့စဉ်းစားဆုံးဖြတ်ဖို့လိုတဲ့ကာလရုပ်ပိုင်းဆိုင်ရာဆိုလေဟိုဟာကိုလည်းလောက်ကန်နေဒီဟာကိုလည်းလောက်ကန်နေဟိုဘက်ကိုလည်းပြေးလိုက်ဒီဘက်ကိုလည်းလာလိုက်အဲ့လိုမျိုးလောက်တာတဲ့ဆိုင်တနေရာမှာအခြေချပြီးလောက်ကန်တင်တဲ့ကာလဖြစ်ပါတယ်ဒါကတောက်ကြသားမိတွေအတွက်တဲတော့ကနေဒီတပတ်တာကာလမှာလောက်ကန်ဆောင်ရွက်တင်နေပြီးတော့ဖြတ်တန်းတင်တဲ့အရာကိုလမ်းညွှန်ပေးထားတာပါပြီးတော့တောက်ကြသားမိဝန်ထမ်းတွေအခြေခံလူရန်သားတွေလက်လုံလက်စားတမားတွေအနေနဲ့ဒီတပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းဝင်နယ်ပယ်မှာအရန်ကိုလုတ်ကန်ရတာအရင်နဲ့မတူဘဲနဲ့အစဉ်ချောနေတတ်တယ်အထက်လူကြီးတွေနဲ့လည်းပေါင်းသက်ဆက်ဆံရတာတွေတွေ့ဆုံရတာတွေသူတို့တွေနဲ့ဆက်ဆံရေးပိုင်းတွေမှာလည်းအားလုံးအစဉ်ချောနေတတ်တယ်လုပ်ငန်းဝင်နယ်ပယ်မှာအရန်ကိုမျက်နှာကောင်ရနေတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့ဝင်ငွေပိုင်းဆိုင်ရာဆိုရင်လည်းတိတိတသာကိုဒီတပတ်တာကာလဟာငွေကြေးကန်ကောင်းမွန်နေတဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေဆိုရင်တော့အကျံစီအစ်စ်လုပ်ငန်းအစ်စ်နယ်ပယ်အစ်စ်ကိုလုတ်ကင်ထားတဲ့ဆိုင်လက်ရှိလုပ်နေတဲ့အလုပ်ကိုနောက်ထပ်တစ်ဆနှစ်ဆသုံးဆအဲ့လိုမျိုးအဆများစွာတင်ပေးလိုက်အဲ့ဒီလိုမျိုးလုတ်ကင်တင်ပါတယ်တဲ့ဒီတစ်ပတ်ကာလထဲမှာကိုယ်အနေနဲ့လုပ်ငန်းလက်ရှိလုပ်နေတဲ့အလုပ်ကိုပဲထပ်မံပြီးတိုးချဲ့လုတ်ကင်ပါလို့တဲတော်ကနေလမ်းညွှန်ထားပါတယ်ကျမရဲ့အနေနဲ့ကတော့ခါအောက်ပိုင်းနာကျင်တာမျိုးကြိုက်ခဲတာမျိုးအဲ့ဒီလိုဝေနာမျိုးတွေခံစားရတတ်ပါတယ်ဒါကတောက်ကြသားသမီးတွေရဲ့ကျမရဲ့ပါငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအခြေရေးခေးလမ်းမှာအခြေရေးမှာအရန်ကိုရှုပ်ထွေးရဲပြဿနာမျိုးတွေပေါ်ပေါက်တက်ပါတယ်အခြေရေးမှာသုံးပွင့်ဆိုင်နေလေးပွင့်ဆိုင်နေအဲ့ဒီလိုမျိုးတယောက်နဲ့တယောက်ကြားမှာအခြေရေးပြားများတာမျိုးတဝင်တိုးစရာကိစ္စတွေပေါ်တာမျိုးအဲ့ဒါမျိုးတွေဖြစ်ပေါ်ဖို့ရှိတဲ့ကာလဖြစ်ပါတယ်အဲ့တော့အခြေရေးခေးလမ်းမှာအဲ့ဒီလိုမျိုးမပေါ်ပေါက်သေးတဲ့ငယ်ရွယ်သူတွေဆိုရင်လေတယောက်လက်ကိုတယောက်သေးသေးချာချာခိုင်မာမာစုတ်ကင်ထားပြီးတော့တစ္ဆာရှိဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်။ကြားဝင်မဲ့ကိစ္စတွေကျင်းနေပေါ်လာဖို့ရှိလို့ပါပဲ။ပြီးတော့အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့အိမ်အောင်ရေးခေးလမ်းမှာအတိတ်နဲ့ဆိုင်တဲ့အမျိုးသမီးတွေအတိတ်နဲ့ဆိုင်တဲ့ကိုယ့်ရဲ့ချစ်သူရည်သားဟောင်းတွေအဲ့ဒီဟာတွေကြောင့်အိမ်အောင်ရေးမှာပရိပက္ခတွေကြီးမားမားပေါ်ပေါက်ပြီးတော့ပေါက်ကွဲထွက်သွားတာမျိုးတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့ငားနဲ့လေးကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကို့အိမ်အနီးနားမှာစားကလေးအစာကျွေးပြီးတော့ကို့ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကို့စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်အခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကအမ်ဘက်ဆူခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။အမ်ဘက်ဆူခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲဟာအရာအလုံးကကိုယ့်အတွက်ကံကောင်းမှုတွေကိုရရှိစေတဲ့ကံကောင်းမှုတွေကိုဖန်တီးထားတဲ့အနာဂတ်ကကိုယ့်ကိုစောင့်မျှော်နေတဲ့ကာလလို့ပြောလို့ရတယ်။ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့စိတ်ကထင်တိုင်းကိုယ့်စိတ်ကလှုပ်ဆောင်ခြင်းတဲ့အရာတိုင်းကိုအမြန်ဆုံးပုံဖော်ပြီးလုပ်ကင်တင်တဲ့ကာလလုပ်ကင်တဲ့များအရာရာဟာအလုံးဟာပန်းခင်းတဲ့လမ်းကံကောင်းမှုတွေများနေတဲ့လမ်းလို့ပြောထားပါတယ်တခုရှိတာကစနေသားသမီးတွေနဲ့လုပ်ကင်ဆောင်ရွက်သမျှအရာတွေအလုံးမှာအနောက်ကိုလည်းပြန်ပြန်ပြီးတော့ကြည့်ရှုပေးပါလို့သူကတော့တိုက်ထွန်းထားပါတယ်သူကဆိုတာတဲတော်ကိုပြောတာပါတဲတော်ကတိုက်ထွန်းထားတာကမိမိအနေနဲ့လုပ်ကင်သမျှအရာရာကိုလုပ်ကင်တင်တဲ့အမြန်ဆုံးနဲ့ပုံဖော်တင်တဲ့ကိုယ်စိတ်ထဲရှိတဲ့အတိုင်းအရာအလုံးကိုဖန်တီးလိုက်တင်တယ်ဒါပေမဲ့လုံးဝရှေ့ကိုကြီးပဲအာယုံဆိုင်တဲ့ဆိုင်အနောက်ကိုလည်းလှည့်လည်ပြီးနည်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 းတော့ပြန်ကြည့်ပေးပါလို့ပြောထားတာပါပြီးတော့စနေသားမီးဝန်ထမ်းတွေအခြေခံလူရန်သားတွေလက်လုံလက်စားတမားတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝင်နယ်ပယ်ထဲမှာကိုယ်စိတ်ထဲမှာထင်ထားတဲ့အတိုင်းကိုယ်စိတ်ထဲကဖြစ်ချင်တဲ့အရာအားလုံးပြည့်ဝနေမယ်ပြည့်စုံနေလိမ့်မယ်လုပ်ငန်းဝင်ထဲမှာအရင်ကကိုယ်နဲ့အဆင်မပြေတဲ့သူတွေဆိုရင်လည်းအဆင်ပြေလာလိမ့်မယ်အထက်လူကြီးတွေကနေပြီးတော့ကိုယ့်ကိုထူးထူးခြားခြားလုံးဝကိုမျက်နှာသာပေးတာမျိုးတွေခံရဖို့ရှိတယ်ပြီးတော့လုပ်ငန်းဝင်နဲ့ဆက်ဆက်တဲ့နေရာကနေငွေကြေးစီချောင်းတစ်ခုဝင်လာဖို့ရှိတယ်ငွေကြေးလက်လာပါတွေဝင်လာဖို့ရှိတယ်ပုံမှန်လောက်ခလာစားနဲ့မဆိုင်ဘူးမဆိုင်မဲနဲ့တခြားငွေကြေးမျိုးတွေဝင်လာဖို့လည်းရှိပါတယ်ဒါကစနေသားသမီးတွေအတွက်ပါရင်းနှီးမြှုပ်နှံခြင်းနဲ့စနေသားသမီးတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့စနေသားသမီးတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာအကြံစီအစ်စ်တွေရင်းနှီးမြှုပ်နှံမှုအစ်စ်တွေကိုလုံးဝကိုလုံးဝကိုအမြန်ဆုံးဖော်ဆောင်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာကိုယ်အစပြုလိုက်မယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းနယ်ပယ်ဟာအနာဂတ်အတွက်တောက်လျှောက်ကိုကံကောင်းမှုတွေအောင်မြင်မှုတွေရရှိစေမယ့်ကာလဖြစ်လို့ပါပဲ။ကျမရဲ့အနေနဲ့ကတော့စနေသားသမီးတွေအနေနဲ့ဝမ်းပိုက်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေအနှဲငယ်ပြန်ပြီးခံစားရတတ်ပါတယ်။ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာနယ်ပယ်အစ်စ်တစ်ခုတည်းကိုအခြေချခြင်းအခြေရေး
နယ်ပယ်အသစ်တစ်ခုထဲကိုရောက်ရှိခြင်းမျိုးကိုပြောတာပါအဲ့တော့ကို့အနေနဲ့ချစ်သူဘွားကနေဆိုလဲအိမ်တော်တဲ့ဘွားကိုတက်လန်းသွားတာမျိုးနယ်ပယ်နောက်ထပ်အသစ်တစ်ခုထဲကိုရောက်ရှိသွားတာမျိုးကို့ရဲ့အခြေရေးခီးလမ်းမှာပျော်ရွှင်စရာအနာဂတ်တွေစီကိုအဲ့ဒီနယ်ပယ်ထဲကိုခုံဝင်လိုက်တာမျိုးအဲ့လိုမျိုးတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်အိမ်တော်တဲ့စနေသားသမီးတွေဆိုလဲအိမ်တော်ရေးခီးလမ်းမှာဒီတစ်ပတ်ကာလကို့ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြမှာထူးထူးခြားခြားကိုတယောက်နဲ့တယောက်ကြားမှာအပေးယူမျှတာပြီးနားလည်မှုရှိရှိနဲ့ပျော်ရွှင်စရာတွေနဲ့ဖြတ်သန်းနေရမယ့်ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေအနေနဲ့၃နဲ့၉ကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့ကို့အိမ်အနီးနားမှာရှိတဲ့ကိုဝင်ဆောင်တဲ့မုတ်ဆိုးမတစ်ခုလက်အဲ့ဒီလိုတူဦးကိုမိမိအနေနဲ့လက်ဖက်ရည်ဖြစ်စေကော်ဖီဖြစ်စေကျွမ်းမွေးလှူဒန်းဒါနပြုရင်လည်းကို့ရဲ့လူရင်းဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကို့စီကိုကောင်းသောကံတရားရည်သာရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောဇာတ်တန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ